အလုံးမဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel ကနေပြီးတော့ပြန်လဲကြိုဆိုပါရင်ကျမတို့ရဲ့ channel တွေကနေပြီးတော့ဒီနေ့မှာတော့ဆီယမခင်ဆွေရေးသားထားတဲ့ဒိုတိုင်းထန်နီဆိုတဲ့စာအုပ်ထဲကနေပြီးတော့အခန်း၈ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ရှင်။စိတ်ဘလူးပန်းယုံနေယုံမှာစိတ်ဘလူးပန်းယုံနေဟာဖွေးဖွေးလို့ပွေနေရင်ပန်းပွင့်လေးတွေကအဖြူခံမှာရှင်နီယံဝက်ဆန်လေးတွေနဲ့ချစ်စွဲကောင်းနေပါရဲ့။ပန်းရက်နဲ့မှာပဝင်းစင်တစ်ခုလုံးမှာတင်ပြနေရင်မိကနီးကျုပ်ကိုအပြားတက်ကပန်းပွင့်လေးကိုတီကုန်းနေရင်ပန်းရောင်အောင်အုတ်ခဲတစ်ခုပေါ်မှာရေပလားတဲထားကပန်းပွင့်လေးတွေကိုစီး၍စီး၍တည်နေပါရယ်ပန်းကောင်းကိုဖျားတင်ရမို့တန်တန်ပြန်ပြန်ဂေယူတဆိုင်တည်နေရင်မိကအရင်အလိုပန်းမြင်တိုင်းအယူအမူကြိုက်တတ်တဲ့ကလေးနဲ့မိမဟုတ်တော့ပါဘူးမိရဲ့အသွင်ပြင်ဟာပြောင်းလဲနေပါပြီအရွယ်ကြီးထွားလာတရားနဲ့မြမိရဲ့အတွင်းမှာလည်းရင့်ကျက်ခဲ့ပါရီညီမလေးကျောင်းရဲ့အတွင်းကိုဘယ်ချိန်ကရောက်လာသည်မသိမိအင်းကြီးမှရက်နေတဲ့သူကတော့ချိန်မှာဝက်ထားတဲ့စစ်ဖက်နဲ့ကိုကြည့်နေတဆတဆကာဂီဆိုင်ရောင်ဖောင်းပြီးတရှိထုံမတပန်အင်ကြီးရင်ပတ်မှရွှေလိုင်းနဲ့ကြဲပွေများတွေကစသည်များကိုမြင်မိပါရီမိမှထိုင်နေရမှတဖြည်းဖြည်းမော့ကြည့်လိုက်ရတိမ်မွေးရဲ့ပြောင်းပိုင်ရှင်ကိုတွေ့ရပါတယ်။မိရဲ့ရင်ထဲမှာတလက်လက်ခုံကမျက်လုံးတွေဝင်းလက်လာတယ်။ဝမ်းသာသည်လားဝမ်းနည်းသည်လားခွဲခြားမသိနိုင်ပဲရှိပါတယ်။မိမိမော့ကြည့်နေတဲ့အခိုက်မှာကြားပေမဲ့လေစက်ကနေမတည့်ရန်လိုက်ပုံမှာလျှင်မြန်လုံးတာကြောင့်ဘယ်ပုံထားလိုက်မှန်းမသိမိရဲ့မျက်လုံးမှာငြိမ့်ရီရီဝိုင်းနေပါတယ်။ဘက်နယ်ကြောင်နေရလေမမတ်မိဘူးလား။ဒီတော့မှမိကပြောင်းကကောင်းနေလိုက်တယ်ကိုသူရကအသားရည်ညိုကပိန်နေရဲ့နှကမ်းမွေးမုတ်စိတ်မွေးတွေမှာအရင်လိုတက်တက်ရရရိတ်ထားခြင်းမရှိပါဘူးဂျပန်ကန်အောက်ထုတ်ကိုကတ်အုပ်အုပ်ဆောင်းထားတာကြောင့်ငကိုရုပ်ကမပေါ်လင်းပဲရှိနေရဲ့ကြက်တေးရှိရဲ့အပြုံးတစ်ခုပဲအရင်ကအတိုင်းမပြောင်းလဲပဲရှိနေပါရဲ့မမိပါရဲ့ရုတ်တရက်မို့အံ့ဩသွားလို့ပါမိမိကတိတ်ထွန်းလာတာပဲနောက်ကဝင်လာတော့ကြည့်ဟာမိမိမှမသိဘူးညနာဘေးရိုက်မြင်းမှမှတ်မိရဲ့မိမျက်နှာအောင်မှတ်မိရဲ့ကိုသူရကသူ့လေးတယူအမှတ်ထားလိုက်မယ်လို့ဘယ်တော့မှမကြွေးမိခဲ့ပါဘူးမိမိကအရင်ရောက်တိုင်းပဲဒေါ်ရွထွေးတို့ဝမ်းသာမှာပဲဦးလေးတင်နဲ့ဒေါ်လေးခင်တို့ရောနေကောင်းနေမဟုတ်လားမိကကိုသူရရဲ့အမီးကိုရုတ်တရက်မဖြေဘဲနဲ့ငင်းနေပါတယ်မိမျက်လုံးမှာညည့်ရီဝီရွေဝင်နေပါတယ်စစ်ပြေးတော့ဖေဖေဆုံးနေမိကတက်ပြင်းဆိုင်ကပြောရင်းနဲ့ညင်ရီညလုံးကနေအံ့ကြလာပါရင်အိုးကိုသူရကတက်ပြင်းဆိုင်ကမိကိုငေးကြည့်နေ14နှစ်လောက်ရှိပြီးတော့လုံချစ်ဖွင့်ပြိုးတဲ့ခန္ဓာကိုယ်ကအရွယ်ရောက်ချင်းကိုပြနေရင်အော်ဂန်ဒီစသဖြင့်ချုပ်ထားတဲ့ပဲရောင်ရင်စေးအင်ဂျင်နဲ့နှက်ပြာရောက်ခံအနီပွင့်ရိုက်တူဘရက်ကိုလုံချင်တို့ကမိရဲ့ဖြုတ်ဖွေးတဲ့အသားနဲ့ပနံဟန်နေပါရီကျောင်းဝင်းနဲ့ဝင်ရောင်အထဲမှာဖဖေတို့ရှိရမို့လားကိုသူရကစစ်ဖက်နဲ့ကျိုးတွေဖြီးကချွတ်လိုက်တယ်ကျောင်းဝမှာထွေးနဲ့တွေ့ပါရီထွေးရဝမ်းတာအာရနဲ့ကိုသူရကိုပြေးဖက်ပါရီထွေးမှာအရက်နှင်းငယ်ပုတ်ပြီးမယ်လေအရင်အလိုကလေးမအရွယ်ထွေးတော့မဟုတ်ပါဘူးထွေးရဲ့မျက်နှာပြပြဝိုင်းဝိုင်းလေးမှာဝမ်းတာခြင်းပီတိဖြားခြင်းတွေနဲ့ရှုံးစူတောက်ပါနေပါရီထွေးလဲမိမိလိုပဲလူကထွားပြီးတော့ညနာအရင်မျက်နှာအတိုင်းပဲကိုတော့ကိုနှမတွေကိုမျက်နှာပုံမဲ့ဖမ်းရတော့လေအကိုကြီးကပိန်လိုက်တာအသားတွေလည်းမဲလို့ထွေးကအတန်လေးစာစာနဲ့အဆက်မပြတ်ပြန်ပြောလိုက်တယ်ပြီးရနောက်အထဲကိုလှမ်းပြီးတော့မမေရေအကိုကြီးပြန်လာပြီဒီမှာလာကြည့်ပါဦးထွေးကအော်လိုက်တယ်ဒါနေကမိဖို့တွေကနေလက်ရည်ဆက်လက်နဲ့ထွက်လာကကိုသူရကိုမျက်ရည်အဝိုင်းသားနဲ့ကြောင်ကြည့်နေပါရီကိုသူရကခြေလန်းကျဲကြီးတွေနဲ့ခက်သက်သက်ဒေါနင်းထံကိုရှောက်သွားတဲ့အခါဒေါနင်းကကိုသူရရဲ့ရင်ဘတ်မှာမျက်နှာအကမသေးလို့တွေ့ရတဲ့သားရဲ့ငိုရှိုက်နေပါရီဥပကျော်ကအိမ်ငန်းထဲမှထွက်လာခါကိုသူရကိုဝမ်းသာအားရနဲ့သူရအတန်အိုးကြီးနဲ့ပြောကနှစ်သိမ့်အားရစွာပြောနေပါရီကိုသူရကကဲအထုတ်ကိုချလိုက်တဲ့အခါဘူကီစန်းစားတွေမရှိတော့ပဲကလုံးနဲ့တွေ့ရပါတယ်ဇပန်ခင်မြန်မာရဲဘော်တွေဟာ
စပင်းမထားရပါဘူးရောက်မှာတမျိုးဖြစ်နေလက်သားသူတွေကဲ့သို့တိတ်အယုတ်ဆိုးခြင်းမရှိတာကြောင့်တော်ပါသေးရဲ့မိမိစိတ်မှာတော့ကိုသူရရဲ့နူးညံ့ပျောက်ပြောင်းပြီးတော့နဖူးပေါ်ကိုရေဝဲကကျနေတတ်တဲ့စပင်းခွေလေးတွေကိုနှမျောနေရဲ့ရန်အောင်တရကောဖေဖေဈေးဘက်ကိုခဏသွားတယ်မင်းတို့တွေ့ရင်တော့စစ်ထဲဝင်ပြီးသားပဲသူစိတ်ထက်တန်ရင်ဝင်ပါစေဖေဖေကျွန်တော်တို့မှလူလဲလူပါတယ်ဖြစ်ပါမလားတားရဲ့ဒေါ်နီယာစိုးရင်စာဝင်ဟန်လိုက်တယ်ဖြစ်အောင်လုပ်ယူရမယ်မမေခုကျွန်တော်တို့တိုင်းပြည်မှာစံစားရတဲ့လူတွေအများကြီးလိုတယ်မြန်မာပြည်လွတ်လပ်ရေးအတွက်တိုင်းပြည်ကဘလို့ရှေ့ဆက်စခန်းသွားကြအောင်မယ်မသိဘူးကိုသူရာကကလထိုင်းတလုံးပေါ်မှာဝင်ထိုင်ကစစ်ပညာသင်တန်းမှာဂျပန်လူနဲ့အဆင်မပြေပုံတွေကိုပြောပြနေရင်သူ့ရဲ့အတွေ့အကြုံတွေကိုရှေ့လျားစွာနဲ့ပြောပြနေရင်ဥပကျော်အလဲမှာစစ်ပြေးဒုက္ခတွေတို့ရဲ့စင်ရဲဒုက္ခတွေကိုပြန်ပြီးတော့ပြောပြနေရင်တို့စကိုင်းဘက်အပြေးမှာတရုတ်ဆက်သားတွေအဝင်းအမွေနဲ့တိုးလို့ဆိုပြီးတော့ဒုက္ခရောက်လိုက်တာတရုတ်ဆက်တဲ့ကိုအင်္ဂလိပ်စိတ်ရှုံးတွေကခြံကေးရှိတ်စီရနေတောင်းတော့တက်တက်တက်အကူညီပေးရတယ်တက်တက်တက်တဲ့အကူညီပေးလို့သာပေါ့ကွာတရုတ်တက်တွေကတောင်ငူအထက်မြမပြည်ကိုစောင်းရှောက်ကာကွယ်ဖို့ထားတော့ပြစ်စည်းယူတပြားတိုင်းလူသက်မထင်းချင်းနဲ့အထက်မြမပြည်ကစစ်ပြေးဒုက္ခတွေဝေသူတို့တံကိုအတော်ခံလိုက်ရတယ်အေးကွယ်စစ်သားတွေကလည်းရိုင်းလိုက်တာအင်္ဂလိပ်စကားလည်းမတက်ဘဲနဲ့တပြားတက်တက်ပါပဲကွယ်မိမိတို့ကအိမ်ပြေကိုမထွက်ရဲဘူးမိမိတို့စကိုင်းထုံးဖို့ပဲရောက်တော့တရုတ်စစ်သားလေးဦးလက်နက်ကိုစီနဲ့ဓားတိုက်ကြတာကုံရောကွယ်ဘာမှကိုမကြံဘူးမိမိရဲ့ဖေဖေဥပတိန်ကိုလည်းပြည်စည်းနောက်ထပ်မပေးကောင်းလားဆိုပြီးတော့တနက်နဲ့ပြစ်တက်ကြတာပါပဲဒေါ်နီယာကြားဖြတ်ပြီးတော့ဝင်ပြောပါရီမိနဲ့ထွေးတို့ဟာကိုသူရာနဲ့မျက်နှာချင်းဆိုင်မှာရှိရဲ့ကုပြစ်ပေါ်မှာရှင်ပြီးတော့ထိုင်နေကြတယ်မိဟာပားပြင်မော်စီးကြနေရဲ့မျက်ရည်တွေကိုအင်ကြီးလက်နဲ့တုပ်နေပါတယ်ထွေးကမိရဲ့ခါကိုဖတ်ကားနဲ့တိတ်နေရဲ့ဖေဖေတို့လည်းစကိုင်းထုံးပေါ်ကဝစ်ချက်ရွာပြေးဝစ်ချက်ရွာကတခါပင်90ရွာပင်90ရွာကနေညစ်တဲ့ဖက်ကန်ရွှေကျက်ရဲ့ရွာကိုသွားရတာပဲဂျပန်ဝင်တော့ဖေဖေတို့ရွှေကျက်ရဲ့ရွာမှာအခုဖေဖေတို့ရန်ကုန်ရောက်တာဘာကြသေးလို့လဲတပတ်လောက်ပဲရှိသေးရဲ့နေသားမကြသေးတော့မမီတို့နေရတာဆင်းရဲလိုက်တာသားရဲ့မိရဲ့မမီမအေးခင်တက်ရောက်လဲစိတ်ပြေလက်ပြောင်းဆုတ်တလို့ရန်ကုန်ရောက်ရောက်ချင်းမဲဒီကြားတော့ရလမ်းမှာဆိုင်တဆိုင်ဖွင့်နေရဲ့အော်ဟုတ်တယ်ဒေါ်လေးခင်ကိုမမြင်မိလို့ကျွန်တော်မေးမလို့သူ့အတွက်ကတော့မပူရပါဘူးစီးပွားရှာတဲ့အနေအမှာအင်မတန်လက်မြင်တဲ့မိန်းမပဲဒါပေမဲ့မိန်းမသားကြီးဖြစ်နေရောဖေဖေတို့ကပဲခေါ်ထားလိုက်တယ်။မိဟာကိုသူရကိုလမ်းကြည့်နေရင်ဒီလိုတဆူရဲနေရကောင်းပါရဲ့။ကိုသူရကဘသူ့ကိုမှမကြည့်ဘဲနဲ့အဝေးကိုငေးမောကြည့်ရင်းနဲ့ပြောနေပါရဲ့။ဥပါကျော်တို့ဂျာရဲကတော့ရလဲဖုန်းတော်ကြီးကြောင့်တော့ပြောင်းရွှေ့လာတဲ့အချိန်မှာ1942ခုနှစ်နိုဝင်ဘာလလယ်မှာဖြစ်တဲ့ရန်အောင်တယောက်ပြန်မလာသေးပါလား။ကိုသူရကနာယီကြည့်ကပြောလိုက်တယ်။ဒီထိတ်ဈေးနာဆိုပြီးထွက်သွားပါပဲ။လာပါလိမ့်မယ်ဒေါ်နီယာအပြင်ကိုစန့်ကျင်ရင်းနဲ့ဖြေလိုက်တယ်ခုကျွန်တော်တို့ BIA ဖြတ်သိမ်းပြီးတော့စစ်တပ်စနစ်တကျဖွဲ့စည်းပြီးပြီရန်အောင်ဝေချင်တော့ BDA တပ်ဖွဲ့မှသိမ်းဖို့အတွက်ကျွန်တော်စီစဉ်ပေးပါမယ်1942ခုနှစ်ဇူလိုင်လ26ရက်နေ့မှာ BRA Burma in Department Army တပ်ဖွဲ့ကိုဖြတ်သိမ်းက BDA Burma Defense Army ကိုဖွဲ့စည်းခဲ့ပြီးဖြစ်တယ်ဇူလိုင်လနေ့စပြီးတော့အောက်တိုဘာ17မှာအောက်တိုဘာလတွေမှာစစ်တပ်နှန်းတွေအသစ်ပြန်ပြီးရင်ဟာကိုကြီးပါလားကိုရန်တော်ကအထဲကိုအပြေးလွှားဝင်လာတယ်ကိုရန်တော်မှာ19နှစ်ကျော်ပြီဖြတ်တာကြောင့်ရုပ်ရည်မှာယောက်ျားပိပိတတနဲ့မမမမရှိရင်ကိုသူရနဲ့ဆင်းပေးမယ်လေအလုံးဖတ်မှာတော့ပို့ပြီးတော့တောင်းတင်းလာတယ်မင်းစစ်ထဲကိုဝင်ကျင်နေဆိုဟာဘယ်နဲ့ပြောပါလဲကိုကြီးဟာလောကကြီးမှာယောက်ျားတယောက်ဖြစ်ပြီးတော့ပေါ့ပေါ့တန်တန်နေမသွားကြပါဘူးအခုလိုအချိန်မှာကျွန်တော်ဟာတိုင်းပြည်အတွက်ဖြစ်ရမှာပေါ့မင်းစကားအဖိုးတန်နေဟဲ့ကိုသူရမှာအားရတဲ့မျက်နှာနဲ့ရှင်လန်းနေရဲ့အခုကြီးကျွန်တော်ကိုဝင်ရဖို့စီစဉ်ပေးပါလားအေးငါရက်ခိုင်ကိုမသွားရခင်ဒီကြားထဲလာခဲ့အောင်မယ်ဂျော်နင်းကလူငယ်တွေဆက်ရထပ်တန်နေရကြောင့်ဝင်ရောက်ဆက်ဖက်ခြင်းမရှိပါဘူးကိုရန်တော်ရဲ့မျက်နှာကတော့
စစ်ချင်းဝင်ပါသွားပါတယ်။ဥပကျော်ကတော့သူ့ရဲ့သားကိုတိုင်းပြည်အတွက်စွန့်စားဖို့မွေးဖွားလာတယ်လို့သဘောပိုက်ထားတာကြောင့်မပြုံတော့ပါဘူး။သားရခံကိုသွားရအောင်မေဟုတ်လား။ဟုတ်တယ်မမီ။နောက်တစ်ပတ်ထဲမှာသွားရမယ်။အော်သားရေအဝေးပါလား။စစ်သားရဲ့ဘဝဒီလိုပါပဲမမီ။ဒေါနီကပိန်ရွှေကြီးဖြစ်ကညင်ဆူဆူနဲ့ရုပ်ပြောင်းနေတဲ့ตาအကြီးကိုကြည့်ကတက်ပြင်းချလိုက်ပါရဲ့အနာဂတ်ကာလကိုကျွန်တော်မမြင်နိုင်ဘူးမြမပြည်ရဲ့ကံကြမ္မာဟာဘလို့ဖြစ်အောင်မဲဆိုတော့ကြောမပြနိုင်လောက်အောင်ပဲဖြစ်ပြီဟီနန်ကျုံးမှာဟိုကျောင်းအောင်ဆန်းကတော့အမေရိကန်ကဝါရှင်တန်တိုးလို့၈နှစ်၉နှစ်ရေရှည်လွတ်လပ်ရေးတိုက်ပွဲကြီးဝင်ရမှာပဲလို့ကျွန်တော်တို့ပြောပူတာပဲကိုသူရကဥပကျော်ဘက်ကိုလက်ကပြောလိုက်တယ်ဒိုစင်ကသူ့ရဲ့မျက်နှာမှာမှုံမိုင်းနေပါတယ်သူ့ရဲ့မျက်လုံးတွေကတောက်ပနေရဲ့အမေမြမပြည့်အပေါ်မှာသားရှိရဲ့သူ့ရဲ့စေရနာကမျက်နှာထားမှာပေါ်လွင်နေပါတယ်သူ့အတွင်းအဖေမရှိအမေမရှိနှမမရှိညီမရှိတန်ရောစင်အတွေ့အကြုံမှထသူ့ရဲ့စိတ်တက်ကအရင်ဂျပန်ပြည်ကိုသွားဆအချိန်ကားထပ်ပို့ပြီးတော့ရင့်မာနေပါတယ်လောကမှာသူ့အဖို့မမီတိုင်းပြည်ကနံပါတ်၁အရေးကြီးဆုံးဖြစ်တယ်။ตาလောက်ဆရာရှိတာလောက်ပါ။ဖေဖေတို့အတွက်ဘာမှနောက်ဆန်မတင်းနဲ့။ဖေဖေတို့စိတ်ရဲပေမဲ့ဒီအိမ်တောင်စုမငတ်အောင်ဖေဖေတာဝန်ယူရမှာပေါ့။တိုင်းစကားတော့ကောင်းပါရဲ့။ကျွန်တော်ပြောင်းအောင်မေ။ကိုသူရကထိုင်နေရာမှထားလိုက်တယ်။ထမင်းလေးပါလေးတောင်စားမသွားတော့ဘူးလားตาရဲ့။ဒေါနီကစိတ်မကောင်းစွာနဲ့ဝင်ပြောင်းလိုက်ပါရီ။တော်ပါပြီမမီ။ကျွန်တော်မှအချိန်မရဘူး။ရခိုင်မသွားခင်တစ်ခေါက်လာခဲ့အောင်မေ။ကိုင်သွားမေ။အုတ်ထုတ်ကိုခေါင်းမှဆွတ်ပေးရင်တော့တစုံတစ်ခုကိုတတိယပြီးရန်နောက်ဘက်ကိုလှည့်ကောင်း။အော်ရန်နောက်မင်းတို့လည်းနောက်တစ်ခေါက်လာမှစီစဉ်ကြတာပေါ့။ဟုတ်ဟုတ်ကဲ့ကိုကြီး။ကိုရန်နောက်မှာဝမ်းသာလွန်လာကြောင်းအတန်တုံတုံရင်ဖြစ်နေပါလေ။သူမျော်လင့်တောင်းကြတဲ့အရာအခုမှပြေဝပေးတော့မေ။သူ့မှာကိုယ်သူရနဲ့ကြွားချချက်များရှိပါတယ်အမင်းရွှင်ပြရဲပျော်တတ်တယ်ကိုသူရလိုမျိုးအမျိုးချစ်ပေမဲ့လေကိုသူရလိုတော့တစ်ခုဆိုတစ်ခုရဲထားတဲ့စိတ်ထားမျိုးတော့မရှိပါဘူးလူငယ်လေးဖြစ်တာကြောင့်တိုင်းပြည်တောင်းဝထမ်းဆောင်လူချင်းကတစ်ဖက်ခံညားတဲ့စစ်ဝတ်ဆက်စားဝတ်ကဒုံယူလူတဲ့သဘောထားတစ်မျိုးကြောင့်စစ်တဲဝင်လို့ခြင်းလေးဖြစ်တယ်တနည်းအားဖြင့်ဆိုတော့သူ့မှာကိုသူရလိုမျိုးရင့်ကျက်တဲ့စိတ်ဓာတ်မျိုးမရှိသေးပါဘူးရနာမင်းသေးသေးချာချာစဉ်းစားပြီနော်စစ်သားဆိုတာအစင်းရဲခံနိုင်ရမေစစ်တွင်စစ်တန်းလျဟာငရဲပုံလေးတစ်ခုပဲအိမ်မာလို့နေလို့မရဘူးခံနိုင်ရင်ရှိရမေဘာမဆိုရင်ဆိုင်ရဲတဲ့တတိရှိရမေနေစင်နေတိုင်းနေမှုထိုင်မှုတွေကအပြစ်မာလို့မဟုတ်ဘူးဘာမှတတောင်တတာရှိမှာမဟုတ်ဘူးဆိုတာကိုချက်တွေ့ပြီလားကိုသူရရဲ့အတန်ဟာအောင်မြင်ပြတ်သားနေပါလေတနည်းအားဖြင့်လူငယ်ရဲ့စိတ်ဓာတ်ကိုစမ်းလိုက်ခြင်းလည်းဖြစ်တယ်။မိနဲ့ထွေးတို့ကကိုသူရဟာတလဲကိုရန်နောက်ဟာတလဲညီမော့ကြည့်ရှုနေကြပါရီ။ဒါရီလဲကျွန်တော်ထည့်စင်စားပါရီ။ကျွန်တော်ဘာဒုက္ခဝမမကြောက်ပါဘူး။ဘာမဆိုရင်ဆိုင်ရဲပါရီ။ဒါကြောင့်မို့ကျွန်တော်ယတိပြက်ဆုံးဖြတ်လိုက်ပါပြီ။ကိုရန်နောက်ဟာမိမိကိုကိုယုံကြည်စိတ်ချစွာပြန်ဖြေလိုက်တယ်။အေးဒီလိုဆိုရင်ကြိုက်ပြီ။ကဲကျွန်တော်သွားမယ်။ကိုသူရကဖနက်ကိုကင်ကကြောင်ရဲ့အဝကိုထွက်လာခဲ့တယ်။မိနယ်ထွေတော့ထိုင်ရမထကတယောက်နဲ့တယောက်လက်တွဲပြီးတော့ကိုသူရရဲ့နောက်မှထွက်လိုက်ပြီးလိုက်ပူပေးကြတယ်။ကြောင်ကြီးမှအုတ်နီရီနဲ့ဆောက်လုပ်ထားတဲ့နှစ်ထပ်တိုက်ကြီးဖြစ်တယ်။ကြောင်ကဟောင်းနဲ့ဥရင်နေပါတယ်။ကိုသူရကစိတ်ဘလူးပင်နှစ်ပင်သားရောက်တော့အုတ်ခုံမမထိုင်ကဖနက်စီးနေပါတယ်။ဒူးပေါ်မှာကန်လန့်ဖြစ်နေတဲ့တရွှေကြီးကိုဘေးကိုဖယ်လိုက်တယ်။မိနဲ့ထွေတို့ကကိုသူရကိုကောင်းမှချီချီမှကောင်းစေစေဆက်ဆက်ကြည့်ကလုတ်ပုံကိုင်မကိုအကဲခန့်နေကြပါရီသူတို့ကဂုံယူဖွဲမြမသားကောင်းကြီးမဟုတ်ပါလားထွေထွေနဲ့မိမိကိုသူရကဖနက်စီးပြီးထကဖုန်နေကိုဘောင်းမီမှပုတ်ခါချလိုက်ပါရီသွားမယ်နော်ကိုသူရထွက်ရဘက်ကိုမျက်စိတဆုံငေးမောကြင်ရကြရီအယက်မြင့်မာတဲ့ဆက်ဝက်ဆက်စားနဲ့ခန်းညာစွာခြေလန်းကျဲကြီးတွေမှာခတ်တုတ်တုတ်ထွက်ခွာသွားတဲ့ကိုသူရကတော့အဝေးရပဲပေါ်လွင်ထင်ရှားနေပါတယ်ကိုသူရကားနောက်ကိုလုံးဝပြန်လှည့်မကြည့်ရပါဘူး
ိုကြီးတယောက်ကနောက်တောင်လက်မကြည့်ဘူးမိဟာဝမ်းနည်းစွာနဲ့ပြောလိုက်ပါရဲ့မိရဲ့သူ့မှာတန်ရောစင်မရှိဘူးလို့ဆိုနေရထွေးတော့အကိုကြီးတယောက်မှချစ်ရပေမဲ့အကိုကြီးစီကထွေးတော့မိကိုဘာမှပြန်ရမှာမဟုတ်ဘူးတိလားထွေးရတပြင်းချကပြောလိုက်တယ်မိဟာလည်းအကိုကြီးကိုထွေးချစ်တယ်လို့ချက်တာပါပဲဒါပေမဲ့အကိုကြီးစီကပြန်ရဖို့ဘယ်တော့မှမမြော်လင့်ပါဘူးသူဟာမိတို့ထွေးတို့ဦးကြီးနဲ့ဒေါ်ကြီးတို့အတွက်မွေးဖွားလာတာမှမဟုတ်ပဲသူတို့လိုစိတ်တက်မျိုးရှိရပဲမိဖြစ်ကိုကြီးကိုပိုတောင်သဘောကျပါသေးတယ်ထွေးရမိရဲ့ဖြူပေးလာတဲ့မျက်နှာလေးကိုငေးဆိုင်ကြည့်နေအားရစွာပြုံးလိုက်ပါရီမိမြင်မှန်ရလာပြီငငယ်တုန်းကလိုမြမပြီဟာဘလို့ပုံတန်းရှိရဲ့ဆိုတာမသိရဲ့ကလေးမျိုးမဟုတ်တော့ပါဘူးမိလဲကိုတိုင်းပြည်နဲ့လူမျိုးကိုချစ်တတ်ပြီပေါ့နော်ထွေးရမိရဲ့လက်ပွားလေးကိုဖြစ်ညစ်ကပြောလိုက်တယ်အဲ့ဒါထွေးရဲ့ကျေးဇူးလဲပါတာပေါ့စစ်ပြေးမိထွေးနဲ့ပေါင်းပြီးစာရီဖတ်လိုက်တာအရိစာဟုတ်တရားမိဖို့အမျက်ထွက်လာတာပဲစစ်တွင်းကမိနဲ့ထွေးတို့ဖတ်တဲ့စာဟုတ်တီကတော့ဥသိမ်းမောင်တန်တော်စင်ရဲ့သူရဲကောင်းဝတ္ထုများနဲ့မဟာဆွေရဲ့တပုံကြီးဒုမမေအကျိုးဆောင်ကြီးအစရှိရဲ့လုံချင်းဝိထုများဖြစ်ပါ रे ဟုတ်ကဲ့ပါရှင်ဒီနေ့မှာတင်ဆက်ပေးခဲ့တာကတော့ဆီယမခင်ဆွေဦးရေးသားထားတဲ့ဒုတ်တိုင်းဌာနီဆိုတဲ့စာအုပ်ထဲကနေအခန်း၈ကိုတင်ဆက်ပေးခဲ့တာဖြစ်ပါ रे နောက်နေ့မှာလည်းဒီစာအုပ်ထဲကနေပြီးတော့အခန်း၉ကိုတင်ဆက်ပေးသွားအောင်မှာမို့စောင့်မျှော်ပြီးတော့အားပေးနာဆင်ပါအောင်ရှင်နားဆင်ခဲ့ကြတဲ့တယောက်ချင်းစီအောင်လည်းကျေးဇူးများတင်ရပါတယ်ရှင်